ဆရာအနေနဲ့ဒီ covid kala ပေါ့နော် covid kala stay at home နီးနီးရတဲ့ kala မှာတီတူယောဂရှိသူတွေအတွက်ပေါ့ဆရာအနေနဲ့အတချို့ message တွေတွေပေးခြင်းပါတယ်အဲ့ဒါဗားဖြစ်လို့လဲဆိုတော့ covid kala နဲ့ stay at home ဆိုတာကထူကြတဲ့ kala တကူဖြစ်ပါတယ်အဲ့တော့တီတူယောဂဝေဒနာဆရာနေနဲ့ပတ်သက်ပြီးတော့ဆရာနေနဲ့ပြောခြင်းတာကတော့ဒီအချင်းဒီ kala ပေါ့လေကန်တတ် လူတွေများတဲ့အတွက်စိတ်ဖိစီးမှုနဲ့တခြားသောဖိစီးမှုတွေပေါ့เนาะဒါတွေများပြားတဲ့အခါလာဖြစ်ပါတယ်အဲဒါကြောင့်မို့လို့လေဆရာတို့အနေနဲ့သွေးပေါင်ကိုเนาะပုံမှန်ချိန်မှုလုပ်ပါတယ်ရခင်ကသွေးတိုးမရှိသေးတဲ့လူရွယ်ဒီလေသွေးတိုးရော गा ပေါ်လာနိုင်ပါတယ်ဒီချိန်မှလေနောက်တစ်ခုကတော့ဒီသွေးရိုးယောဂါရှိပြီးတဲ့သူတွေကလည်းသွေးပေါင်ကိုပုံမှန်လေးချိန်ဖို့သွေးပေါင်ကပုံပြီးတော့လေတိုးလာနိုင်တဲ့အတွက်သွေးပေါင်ပုံမှန်ချိန်ဖို့เนะမိမိတောင့်နေကြဆီးတွေကိုဆက်လက်တောက်ပြီးတော့သွေးပေါင်ထိမ့်ဖို့ဆရာအနေနဲ့အကြံပြုတိုက်တွန်းနေပါတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဆရာအနေနဲ့ဒီသွေးကြောစည်းတွေနဲ့ပတ်သက်ပြီးတော့လေဒီ ACE inhibitor စ NGO angiotensin receptor blocker စစတဲ့အောက်ဆုမှာပါဝင်တဲ့သွေးပေါင်ကြဆီးဟာ အခုအချိန်မှာကိုရိုနာကိုဗစ်19ဗိုင်းရပ်စ်ကလူခန္ဓာကိုယ်ရဲ့ဆဲလ်တွေကိုဝင်တဲ့အခါဒီရီဆက်တာစီကိုအတုံးပြူပြီးတော့ဒီရီဆက်တာစီနဲ့ချိန်ဆက်ပြီးတော့ဝင်နေဆိုပြီးတော့ဆရာတို့အနေနဲ့တည်ရပါတယ်တည်ရတဲ့အတွက်စောစောကဆရာပြောခဲ့တဲ့ဆေးတွေကလေဒီရီဆက်တာမှာတွားပြီးတော့အက်ရှင်ရှိတဲ့အတွက်ဒီဆဲလ်တွေနဲ့ပတ်သက်ပြီးတော့စိတ်ပူနေကြတာလေရှိကြပါတယ်အဲ့တော့ဆရာအနေနဲ့ကတော့အဓိက ကြင်နာတော့အခုရက် ठी ပေါ့เนาะစီးရီးနဲ့ပတ်သက်ပြီးတော့ကိုဗစ်ယောဂါကိုဒီတွေးကြစီးရီးအနေနဲ့တောင်းနေတဲ့လူတွေအတွက်ကိုဗစ်ယောဂါပို့ပြီးတော့ကူဆယ်နိုင်တဲ့အခွင့်အလမ်းရှိတာတို့ကိုဗစ်ယောဂါကိုပို့ပြီးတော့စိုးဝါးစီတာတို့စသဖြင့်ဒီအချက်လက်တွေဟာအခုရက် ठी ခိုင်ခိုင်မာမာမရှိသေးပါဘူးဒါကြောင့်မို့ မိမိရဲ့မူလအတူတူယောဂါကိုဆက်လက်ပြီးတော့ထိမ့်သိမ်းသွားဖို့ပို့ပြီးတော့အရေးကြီးပါတယ်ဒီအတွက်မိမိဆရာဝန်ညွှန်ကြားထားတဲ့မိမိတောင်းနေကြဆေးတွေကိုဆက်လက်ပြီးတော့တောင်းနိုင်ပါတယ်လူဆရာနေနဲ့ပြောကြားခြင်းပါတယ်နောက်တစ်ခုကတော့အလုံးလဲတတိထားမိကြမှာပါကိုဗစ်ယောဂါကြောင့်အန်ဒီရဲ့ဖြစ်ခဲ့တဲ့လူတွေပေါ့နော်တည်ဆုံးနေတဲ့လူတွေပြင်းပြင်းထန်ထန်ယောဂါခံစားရတဲ့လူတွေဟာတက်ကြီးပိုင်းနေနဲ့ ဒီလိုယောဂအခမ်းရှိသူစီကျူယောဂနဲ့အခြားသောနာတာရှိဝိဒနာအခမ်းရှိသူများမှာပိုးပြီးတော့ဖြစ်တယ်ဆိုတာကိုသိရပါတယ်။အဲ့ဒါကတော့တီတိုးယောဂရှိသူတွေအတွက်ကတော့တိကျကြီးပေါ့လေဒီတီတိုးယောဂကြောင့်ပိုးပြီးတော့ထူးထူးခြားခြားယောဂပိုပြင်းထန်တယ်ဆိုတော့တဲ့တာတာကတော့တိတ်ပြီးတော့မခိုင်လုံသေးပါဘူး။ဘာဖြစ်လို့လဲဆိုတော့စောစောကလူတိုက်ဆုံမှုများတဲ့လူຫນားတွေအများစုကတော့တီတိုးယောဂရှိရုံနဲ့မကົາပေါ့လေအသက်အရွယ်လွန်မြင့်ကြီးနေတာတွေအခြားသောယောဂတွေ ရှိနေကြတာចောင်းဖြစ်ပါတယ်ဒါကြောင့်မីមីမှာទゥトゥយောဂាရှိုံ ਨੇ ဒီ ਕੋভিড យောဂាវេទនា ਨੇ ប៉ះពាល់ពីដល់លຸນលងកេះកេះសូរិញចောက်ចាំវូမលូវូဆိုတာសះនីននិយាយចាជិនបានណៅတិជ្ជក៏បងเนาะស្យារូဒီកាលាမှာមីមីសះវននីនចាំមកយីវណ្ណនីនឲ្យជួយសំណៃមកអខេខែឲ្យលេសូសយ៉ាល់ឌីសថាំងឌីងនោះណៅដល់គ្រូកាន់តាច់ជិតទីရှိတော့ တွေးနိုင်မှုအခက်အခဲရှိလာနိုင်ပါ रे အဲ့ဒါအတွေ့မိမိရဲ့သွေးပေါင်းခြင်းကိုမိမိပါတာချိန်မှုเนาะဆရာတို့ကတော့ digital သွေးပေါင်းခြင်းတိုင်း criteria တွေကိုအသုံးချဖို့ဆရာအနေနဲ့တိုက်တွန်းညင်ပါ रे အဲ့တော့ဆရာတို့မြန်မာနိုင်ငံသွေးသွူးယောဂအဖွဲ့ရဲ့ဒီ Facebook page မှာလေเนาะသွေးပေါင်းကိုဘယ်လိုစနစ်တကျတိုင်းရမလဲဆိုတာတွေကိုဖော်ပြထားပါဗျဒါအပြင်เนาะဒီ covid ကာလ innuin ကာလကအချိန်ပူရီရှိလာနိုင်တဲ့အတွက်ပေါ့เนาะမိမိရဲ့သွေးပေါင်းခြင်းကို ခတိုင်းထည့်ပို့ပြီးတော့ပုံမှန်လေးချိန်ပြီးတော့မှတ်သားထားမှုဖြစ်ပါတယ်။ဒီ hari မှတ်သားထားတဲ့သွေးပောင်ခြင်းကိုလည်းမိမိပြသနေတဲ့ဆရာဝန်နဲ့ပြန်လေပြသတဲ့အခါမှာဒါကိုမော်နီတာလောက်ထားတဲ့သွေးပောင်ခြင်းကိုပြရင်ဆရာဝန်နေနေကတော့ပို့ပြီးတော့သွေးပောင်ခြင်းတွေ့ပေါ့နော်။ဒီဆေးတွေကိုထိညှိပြီးတဲ့နေမှာပို့ပြီးတော့အသုံးတက်မယ်ထင်ပါတယ်။အဲ့ဒါအတွက်လည်းဆရာတို့ဒီမြန်မာနိုင်ငံသွေးတူးရောဂါအဖွဲ့ Facebook ပိချမာ my bp control ဆိုပြီးတော့ဇေယရော application လေးရှိပါတယ်။အဲ့ဒီ application လေးကိုအသုံးပြုပြီးတော့လေဇေယရောမိမိတို့ရဲ့သွေးပေါင်ချိန်ကိုမှတ်သားထားပြီးတော့ monitor လုပ်ဖို့လိုအပ်မယ်ဖြစ်ပါတယ်။ဇေယနောက်တစ်ခုအချိန်အချက်လက်လေးတွေနဲ့မှာနေတာကတော့ဒီကာလပေါ့လေကျွန်တော်အိမ်တွင်းမှာနေများကြတယ်။ပုံမှန်စည်းဝဲဖို့လည်းအခက်အခဲရှိခြင်းရှိနိုင်နေတယ်။ဒါ့အွဲ့တာရှိခံတဲ့ အစားတောက်တွေသူသဖြင့်အငန်းကဲတဲ့အစားတောက်တွေစစ်တုပ်ဘူးတွေနောက်အချောက်ချမ်းနေပေါ့နော်ငချောက်အပိစသဖြင့်ဝဲဥချောင်းစသဖြင့်နောက်ဒီချင်းပတ်တွေစသဖြင့်ပေါ့နော်ဒါဒီကိုပို့ပြီးတော့စားသုံးနိုင်ဖို့အခွင့်လန်းလေးဒီပို့လာမဲ့ထင်ပါတယ်ဒီအစားတောက်တွေအဓိကအဖြစ်တော့အငန်ဓာတ်ပါတဲ့အတွက်မိမိတို့အနေနဲ့မိမိရဲ့တွေးပောင်းခြင်းကိုချိန်ပြီးတော့ဒီအစားတောက်တွေကိုတူးတူးရောကာအခန့်ရှိသူတွေနဲ့ စင်ကြင်ပြီးတော့စားတော့ဖို့တော့ဆရာအနေနဲ့တိုက်တွန်းလိုပါတယ်။ဒါအပြင်ဒီအိမ်ရင်းနေကာလာမှာပေါ့လှုပ်ရှားမှုကနှေးပါတယ်။ထို့ပြင်နှေးပါတဲ့အတွေ့ဆရာတို့ပုံမှန်ပြီးချင်းကံလှုပ်ရှားမှုမလုံးနိုင်တော့ဘူး။သူသဖြင့်ဆိုရှယ်မီဒီယာတွေပေါ်မှာပို့ပြီးတော့အချိန်ကုန်လာနိုင်တဲ့အတွေ့အချိန်ပေးရတဲ့အတွေ့လှုပ်ရှားမှုများနှေးပါလာနိုင်တာဖြစ်ပါတယ်။ဒါကြောင့်မို့အငန်တက်စားသုံးမှုလွန်ကဲခြင်းနဲ့ ကိုလက်လှောက်ရှားမှုနေပါခြင်းဟာတွေးပေါင်းတူတဲ့အကြောင်းအချက်တွေမှပါဝင်ပါတယ်။ဒါ့အွဲ့ကိုလက်လှောက်ရှားပုံမှန်လုပ်ဖို့ကိုလေဆရာနေနဲ့တိုက်တွန်းခြင်းပါတယ်။ဆရာတို့ရဲ့မြန်မာနိုင်ငံတွေးတွေးယောဂအဖွဲ့ page မှာလည်းဆရာတို့ဒီကြွပ်သားအားလုံးပါဝင်ပြီးတော့တွေးတွေးယောဂတွေတမားတွေအတွက်တင့်တော်မဲ့လေ့ကျင့်ခန်းလေးတခုကိုလေဆရာတို့ link လေးကိုဆရာတို့ပြထားတာရှိပါတယ်။အဲ့ဒါတက်တောင့်တက်တာနဲ့အိမ်တွင်းမှာပဲလုပ်နိုင်မဲ့လေ့ကျင့်ခန်းတခုဖြစ်ပါတယ်။ နောက်တစ်ခုအကြအနေနဲ့တိုက်တွန်းညင်နာကတော့ကိုဗစ်ကာလမှာပေါ့နော်ကိုဗစ်ကာလကကိုဗစ်ယောဂာကူဆတ်မှုတို့အတွက်ဒီဂျမိုင်းနဲ့အားသာဉီးထဏာနေပြီတော့လမ်းညွန်ချက်တွေများရှိပါတယ်ဒါတွေကိုလဲတည်တည်ကြကြလိုက်နာပြီတော့ကိုဗစ်ယောဂာကိုဂါွယ်ပါထို့ထို့ပဲမိမိရဲ့တွေးပောင်ခြင်းပေါ့နော်ဒီတွေးပောင်ခြင်းကလဲနောက်ဆက်တွဲတွေဒီမဖြစ်အောင်လေဖြတ်ခြင်းမဖြစ်အောင်နှလုံးသွေးကြောပိတ်ခြင်းမဖြစ်အောင်နှလုံးအမောဖောက်ခြင်းမဖြစ်အောင် ကြောက်ကမပြည့်စည်အောင်တွေ့လဲအလွန်ကြီးပါတဲ့အတွက်သွေးပေါင်ထင်းဖို့ကိုလည်းဆရာနေနဲ့မမီမျော့ဖို့တိုက်တွန်းညင်ပါတယ်ဘာဖြစ်လဲလဲဆိုတော့ကိုဗစ်အန္တရာယ်ရှိသလိုမိမိမှရှိနေတဲ့တူတူယောဂကလည်းမိမိကိုချိန်ရွေးအန္တရာယ်ပေးနိုင်တဲ့အတွက်ဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့တူတူယောဂလူနာတွေအကြောက်လဲမလွန်မှန်းမိမိတို့နေ့တူတူကနေထိုင်စားသောက်မှုဆရာတို့ lifestyle ကိုလည်းပြန်ပြီးတော့သတိပြုကြပါတင့်တော်တဲ့ ซีวารีโฮเลปုံမှန်หมีไว้โบเลโล่อัดพี่รอโล่แคยนอจ๊ะมาเยวินันนี่เน่หูมีมิเยทุยปองหูถิงโมเสร็จตวยพูเสียเน่ไตต้อนญญมาเดออาลองชวนลันแชมี้จาบาซีซีฟัมแคร์ริงฟอร์เวลบี